မင်္ဂလာပါရှင်ကျမတို့ရဲ့ချန်နယ်ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါတင်ဆက်ပေးသွားမယ့်အကြောင်းအရာကတော့လောင်စကားနဲ့ပရိသတ်တွေရှိကိုပြန်လည်ရောက်ရှိလာတဲ့ဖူးဆောင်ရဲ့အကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်ပရိသတ်ကြီးရဲ့ဖူးဆောင်ကတော့တခေတ်တခါကပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုရရှိခဲ့တဲ့ထိတ်တန့်သေးဥဆောင်တယောက်ပဲဖြစ်ပါတယ်အနုပညာလု
Achein toro ja pya kwe twa ke bi prayda twi shi ga ni ba pya kwe twa ya ga ni akhu so yin naw prayda twi shi go long so de salan dwe le ne de phan pyan le yauk shi la ke bi be phit par de prayda ji ye long so de yauk shin saka de ma raw phu so nga american ga ni pa win la ke da be phit par de let shi ma thau lwin pya ta ni bi phit bi ni a taw cha anu pyan yaw a lut twi lou kan chin yan na tha ke bi me ဖူးဆောင်ရဲ့တရုတ်ဆောင်ဆွမ်းရီကတော့ကြာသွားခြင်းမရှိပါဘူး။ပရိသတ်ကြီးရဲ့ဖူးဆောင်ကတော့ဝါရင်တရုတ်ဆောင်ပြောက်ပြီးတရုတ်ဆောင်ဆွမ်းရီကတော့အမခံပါပဲနော်။အပိနာစင်မှုတွေကျေးဇူးတင်ပါတယ်ရှင်။